မွေစိမ်းကလေးမွေးရမမြင်ဘူးလို့အပင်မောနေပြီးဥစားအသေးမအောင်ပါလေများသွား အော်တော့မှခုနလုံးရှိတယ် ဒီသေးမောထဲမှာအများကြီးရှိတယ် အဲ့တော့မှအများကြီးဒီဘက်မှာဒီဘက်ကမှအများကြီး မွေစိမ်းကိုဝင်ပြတ်ကြတာမသိဘူးဆိုးနေပြတ်သွားဟုတ်မှာ အများကြီး အေးဒီမှာမွေစိမ်းအကြီးပဲခန္ဓာကိုယ်ကြီးကြီးပြီးတော့မှဟိုအမေကနေပြီးတော့ဒီမှာသူဒီကနေမွေးချတာ ဥချကြောက်တယ် ကိုဝင်ပြတ်ကြနေပဲဟိဟိတနာပါ ညံ့မှာအဲ့လောက်ကွန်ညံ့ မြင်ရည် ဟော အထွက်ကြလာလိမ့်မယ် ကြောက်မှာ ဒီတဲမောင်မှလည်းအများကြီး အော်တော့မှအများကြီး တဲနဲ့ဖုံးလိုက်လို့ တင်းနေပုံလိုက် မလေးကမွေ အပေါ်ခေါင်းတဲကြီးကတော့ခေါင်းခေါင်းကြီးကဟောစိတ်ပြင်းတယ် ငါမွေလေး Bye.